ဂျိုင်းနေများတဲ့အခါကျတော့ဂျိုင်းများတဲ့လမ်းတွေမှာမောင်းတယ်ဆိုအဓိကပြက်တာတွေကဘာတွေပြက်လဲဆိုလျှော်ပါအထိုင်တို့လျှော်ပါတို့ lower control arm ပေါ့နော်ကျွန်တော်တို့ဗမာလူဆိုရင်တော့လက်ပြတောင်ပေါ့ butterfly boat တို့နောက်ကြတော့ thyroid တို့ ball joint တို့ CRI အန်းနေပြီးတော့မှဟိုက boat တွေချောင်ပြီးတော့မှကက်မြည်တာတို့အဲ့ဒါတွေအများဆုံးဖြစ်တဲ့ coin နေကျိုးတယ် short exorber coin နေကျိုးတယ် short exorber အထိုင်နေပြက်ကုန်နေလေးနဲ့ကားဆိုရင်လည်းလေးကျိုးမှာပေါ့နော်အခုကတော့လေးနဲ့ကားကတော့အင်မတန်နဲဝါပါကြီးဟို6ဘိန်းနေလောက်ပဲကြီးတယ်ကျွန်တော်ကလည်းကားလေးပြင်တယ်ကားလေးတီးတန့်ပြင်တယ်ဆိုတဲ့အခါလေးနဲ့ကားကတော့တိတ်မရှိတဲ့လောက်ပဲကျွန်တော်တို့ဒီလိုမျိုးမီနီကတ်ကလေးတွေနဲ့မဆာဘုံကိုအဲ့လောက်ပါပဲရန်ကုန်မြို့တွင်းမှာဂျိုင်းနေဖြစ်နေတဲ့အခါကျတော့ရင်ပိုင်းရှင်တွေမှာဘယ်လိုမျိုးဆုံးရှုံးမှုဖြစ်နေလဲဆိုတဲ့အခါကျတော့ပထမတစ်အချက်အနေနဲ့အချိန်ဆုံးရှုံးတယ်လမ်းတွေမှာဂျိုင်းနေဖြစ်နေတဲ့အခါကျတော့မီးပွိုင်တွေမှာကားတွေကမြန်မြန်မောင်းလို့မရဘူးလေဂလုံးဂလန်နဲ့ဆိုတော့လူတိုင်းကကိုကားနာမှာကြောက်တာဟိုနိုင်ငံခြားမှာကားတစ်စီးကိုတခြားနိုင်ငံတွေမှာဟို300အောက်ရှိပြီမဲ့ကျွန်တော်တို့ရှိမှာ300အောက်ပေးရတဲ့ကားကိုကျွန်တော်တို့က200 300ပေးစီးနေတော့လူတိုင်းနှမျောတယ်လေရိုးတသားငွေနဲ့ထမင်းပူမစားထားတဲ့သူမှန်သမျှဒီငွေကိုနှမျောတဲ့အခါကားကိုဖြည်းဖြည်းပဲမောင်းကြတယ်လေမောင်းကြတဲ့အခါကျတော့ဒီရင်ကြောပိတ်တယ်ပထမအချက်အနေနဲ့เนาะအချိန်နေဆုံးရှုံးတယ်နှစ်အချက်အနေနဲ့ရင်အစိပ်ပိုင်းတွေပျက်စီးတယ်ခုနကပြောသလိုပဲတာရောဘောကျွိုင်း CRI ဟိုလက်ပြတောင်ဘုတ်အောက်ပိုင်းနေပျက်စီးတယ်သုံးချက်ကတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ရင်ကြောတအားပိတ်ဆို့တဲ့အခါကျတော့အရေးပေါ်ကားတွေလူနာတင်ကားတွေတောင်လုံးဝသွားမရတဲ့အခါကျတော့ကျမ်းမာရေးကိစ္စတွေကျွန်တော်တို့ကိုဝင်တဲ့ကိစ္စတွေကျတော့အခက်အခဲဖြစ်တယ်ဒါကြောင့်မလို့လာမယ့်ရှင်းနေကြရင်တော့ဘိန်းကုန်တွေလည်းအစ20တိုးကောက်ထားပြီးတဲ့အခါကျတော့ရန်ကုန်မြို့သွင်းလမ်းလေးတွေတော့ကောင်းပြုပြင်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ